ဒီအချိန်မှာကျွန်တော်တို့အားလုံးရောက်စီတိုင်းနှလုံးတကားဖင်ပြီးတော့ဒီဓမ္မဒေသနာကိုကြားနာရမှာဖြစ်ပါတယ်ဓမ္မဒေသနာကြားနာဖို့ရန်အတွက်ဆရာရွေးချယ်ထားသောဒီနှုတ်ကပတ်တော်ရှေးဦးစွာဖတ်လို့ပါတယ်ကောရိန္သုဩဝါဒစာပထမဆုံးအခန်းကြီး17အငယ်18မှ33တပံသောတင်တို့သည်အကျိုးကိုပြုစုခြင်းကစီဝေးကြသည်မဟုတ်အကျိုးကိုနည်းစေခြင်းကစီဝေးကြသည်ဖြစ်၍ငါသည်ပြညတ်ထားစွင်နှင့်တင်တို့ကိုမချီးမွမ်းရာပထမအကြောင်းဟူမူကားတင်တို့သည်အသင်းတော်၌စီဝေးကြသောအခါအချင်းချင်းကွဲပြားခြင်းရှိသည်ကိုငါကြားရ၏ကြားရသည့်အတိုင်းမှန်ကောင်းမှန်လိမ့်မည်အကြောင်းမူကားတင်တို့တွင်ကောင်းမွန်သောသူတို့ကိုတင်ရှားစိတ်သောငါတင်ခွဲခြင်းရှိရမည်တင်တို့သည်အတူစီဝေးကြသောအခါသခင်ဖျား၏ပွဲတော်ကိုစားအံ့သောငါစီဝေးကြသည်မဟုတ်အကြောင်းမူကားတင်တို့သည်စားကြသည်တွင်ကိုစီကိုစီမိမိအစာကိုအရင်ယူ၍တချို့ကစားမွတ်လျက်တချို့ကစားတောက်ကျူးလျက်ရှိကြ၏တင်တို့သည်စားတောက်ဖို့ကိုယ်အိမ်မရှိသလောသောမဟုတ်လင်ဖျားသခင်၏အသင်းတော်ကိုမထီမဲ့မြင်ပြု၍စင်ရသောသူတို့ကိုရှက်ကြောက်စေသလောအဘယ်သို့ငါဆိုရမည်နည်းဤအမှုမှာတင်တို့ကိုချီးမွမ်းရမည်လောမချီးမွမ်းရအကြောင်းမူကားတင်တို့၌ငါအပ်ပေးသောအရာကိုသခင်ဖျားထံ၌ငါခံရပြီငါခံရသောအရာမူကားသခင်ယေရှုသည်ယန္တုလက်သို့အနှံ့ခြင်းကိုခံသောနေညမှာမုံကိုယူ၍ကျေးဇူးတော်ကိုချီးမွမ်းပြီးမှမုံကိုဖဲ့၍ဤမုံကတင်တို့အဖို့အလို့ငါချိုးဖဲ့သောငါဤကိုဖြစ်၏ယူ၍စားကြလောငါကိုအောင်းမေ့ဖို့ရာဤတို့ပြုကြလော့ဟုမိန့်တော်မူ၏ထိုနည်းတူညစာစားပြီးမှခွက်ကိုလည်းယူ၍ဤခွက်ကငါဤအသွေး၌တည်သောပဒိန်ညင်တရားသည့်ဖြစ်၏ဤခွက်ကိုတောက်သောအခါခါငါကိုအောင်းမေ့ဖို့ရာတောက်ကြလော့ဟုမိန့်တော်မူ၏အကြောင်းမူကားတင်တို့သည်ထိုမုံကိုစား၍ထိုခွက်ကိုတောက်သောအခါခါသခင်ဖျားအသေးခံတော်မူခြင်းကိုကြွလာတော်မူမူမီတိုင်အောင်ပြုကြ၏ထိုကြောင့်သခင်ဖျား၏မုံနှင့်ခွက်ကိုမထိုက်မတန်ပဲစားတောက်တော်သူမည်သည်ကသခင်ဖျား၏ကိုယ်တော်နှင့်အသွေးတော်ကိုပြစ်မှားရာရောက်၏တို့ဖြစ်၍လူတိုင်းကိုကိုကိုစစ်ကြောပြီးမှမုံကိုစားစေထိုနည်းတူခွက်ကိုလည်းတောက်စေအကြောင်းမူကားမထိုက်မတန်ပဲစားတောက်တော်သူသည်သခင်ဖျား၏ကိုတော်ကိုပိုင်းခြား၍မတိသောကြောင့်မိမိအပေါ်သို့အပြစ်ရောက်စေခြင်းကစားတောက်တော်သူဖြစ်၏ထိုအကြောင်းကြောင့်တင်တို့တွင်အားနည်းသောသူမကြမ်းမမာသောသူအများရှိကြ၏တေတော်သူအများလည်းရှိကြ၏ငါတို့သည်ကိုကိုကိုစစ်ကြောစီရင်လင်စစ်ကြောစီရင်တော်မူခြင်းနှင့်ကင်းလွတ်ကြလိမ့်မည်စစ်ကြောစီရင်တော်မူခြင်းကိုခံရကြသောအခါလောကီသားတို့နှင့်အတူအပြစ်စီရင်ခြင်းနှင့်ကင်းလွတ်မည်အကြောင်းဆုံးမတော်မူခြင်းကိုခံရကြ၏ထို့ကြောင့်ငါအညီအကိုတို့တင်တို့သည်စားအံ့သောငါစီဝေးသောအခါအချင်းချင်းတယောက်ကိုတယောက်ငဲ့လင့်ကြလောတစုံတယောက်သောသူသည်စာမွတ်လျက်တင်တို့သည်အပြစ်ခံလျက်မစည်းဝေးစေခြင်းကထိုသူသည်မိမိအိမ်၌စားစေကျွင်းသောအမှုများကိုငါလာသောအခါစီရင်မည်ဖတ်သားသောဒီနှုတ်ကပတ်တော်ကြားနာရသူအလျောက်စီတိုင်းကောင်းကြီးဖြစ်ပါစေယခုအချိန်မှာကျွန်တော်တို့ဒီနှုတ်ကပတ်တော်ခံယူဖို့အတွက်ဆရာရေဝင်းလက်ကိုသခင်ယေရှုနာမဖြင့်ဖိတ်ခေါ်ပါရစေအလုံးမင်္ဂလာပါလို့ယေရှုခရစ်ရဲ့နာမ၌နှုတ်ခွန်းဆက်သပါရယ်။နေ့ရက်စဉ်တိုင်းမှာကောင်းမြတ်တဲ့ဘုရားသခင်နာမပုံကြည်ပါစေတော့။ကျွန်တော်တို့အချိန်တွေဘလို့ပဲမျက်စိရှိမှကြုံတွေ့နေရတော့လဲ။ဘုရားသခင်ကကျွန်တော်တို့ပုံမှာနေ့ရက်စဉ်တိုင်းမှာသစ္စာရှိတဲ့ဘုရားဖြစ်တဲ့ဂယုဏအသင်းနဲ့အစဉ်မြဲမှဆရာဖြစ်တဲ့။ဒ
Tetapi di ni malah jenar nak buat apa yang fikir kena, jenar ko kau cipi maaf sih dah, tuan tuan maaf sih dah, jenar tisa maaf sih dah, jangan fikir kena ciri dulu, ciuman jaya si barai, lo, jangan nak buat orang ciri dulu ciuman jaya. Fikir kena korang ko ciri tu demarai apa, jenar lo, lokama atas sini kama, jenar tu adikal dua de, nak buat dogu fikir kena di wujud apa jaya, tuan tuan lampi aja apa, jenar ko, tuan tuan doa jangan ciri demarai. Papa itu jangan Yesus temari. Jangan ada tarik go Yesus Kristo ne tawie tubo lunga. Kalau tisa orang muda jangan Yesus temari. Di ni kalau piye nak buat orang Yesus temari kalau. Upis sesi adiu dah wujud nanti. Jangan lu kayu ni aje mabil ni. Jangan lu nalung dah go kalau di sekarang jauh tisa batun temam ija. Cina ini gua jangan lu ada dah nalung dah mian piye kini lada tu anak anak kama. Yesus aku cuma mi Yesus piye ini nama ni suatu ini anak jawab iya pa. Amin. Jono pikir itu loga, ama macam ni, teaching ku jono jalan aja, tu dengar apa, no? Raga balai solusian, di dalam sepuluh korai, puero mengelane patah tu dengar ku pikir. Nampak jadi kama, jono tu raga, aku macam sabi cawur ramu, aje ni kisah cawur, tapi me Jono ku awareness pasti raga balas solusian. Aji nonga dia jaga, jono ru, nyawa pidu pidari si ma, I love ti down, ma pihan nampu bana ti teaching alam nyawa jono na leh thakera. Tapi aku ro, nyawa pidu pidari ma thago jani jabi, ti teaching ku jani jabi. Tapi apa balas solusian? Perlu mungkin sebiji ku, ni sen sari kama, jono kena kuda cama jingu pasti. Tanpa yoga filosofi, nama jangan filosofi. Di peram mau ne zafir itu, sutam ini rein salosofi. Yoga pihak dia sura teaching cira. Dah tu ye just pona, tu ye statement cira. Tu simpan aja mian, code load aja dah aja mian. Adika di tikosa tikot tu code load aja pona. Macam mana? Jangan rup peram ingat apa talosofi. Jangan tak kira Yesus Kristo dah nyata sabar jangan o di kriwen jangan li jangan lu amat tanding thare. Eri pingo sim Pauluga. Di korang itu orang sama tahu, simpan hara leh sih. Tapi macam mana? Dari dia milo sih. Macam mana? Lada ini perlu pada time mah. Macam mana siapa di korang itu dia jangan tahu tu pada di perlu menuju ke mana? Tapi macam mana? Ni cintin orang dia kuih ni kat di korang itu orang sama dia. Macam apa di perlu mengelam menuju ke mana? Tapi macam mana? Ari teaching macam mana cara kama? Jadi apa dah di luar la, wana? Mahu mana dia? Tapi solusi yang harus jom jitu le. Perlu mengelai ane tarago tiba lono ibe. Perlu mengelai surah bale. Tapi yang paya ye kurap cete mau ne sepiye, pungsaun ne mau ne sepiye surah bale. Tak aku ceno tiba tu, ceno study lebih deh, ceno lunge group ku ceno usang nak kamera, lunge group mana dia, ari group mana, ceno di zaman ni aku ceno bila study lebih deh bida pilih, di ni aku preaching ni net, tak aku ceno di ni nak buat hujung aku siapa le, so ceno di dia, aku cakap aku pilih sini kamera, ceno maju ceno aku siapa le, nampak di cakap aku nak ceno pukat lewe, ceno ni seno kat, tak kira dia ni atau ni atau aku sasan jenisure, perlu menggalak aku. Jenol cendera boleh ni, mungkin zaman nale tinggi biro, kan you cendera mubih cepat. This is my first intention one di zaman tu. Dua jenis apa le solusi? Cendera boleh menyiar tunding jadu ni, adik tunding jadu ye ajami ko ti nale biro jenol siang cendera mubih cepat. So di ni dia hoca ka, jocan nak khusi bar. So jenol guna jenol aku kubisan patah biro, tiko sedih. Akan yang sakon nikah ni bro, semua orang tunggu dah leh di. Yesus dia marah kebisan, jono sesila sini papi tu ada, tu leh jama asyik ibadat lebih jenah. Tapi dah takho idea macam ni. Amalan ke terseri ba, akan jadi terseri ba, par eh, bukan? Tapi akan jadi terseri jono apa kain aku, tapi jono cina tu itu sama macam ni. So, di sini macam jono alung ke jangan sahulit nanti jemar eh. Thailand town dah surat, jono ni tu jangan sahku cheese jemar eh. Jangan sah kat kita aku pion ni lah tu cheese jemar eh. So, alung Korang itu orang sah. Pertama zaman, akanji satu
အငယ်19ကနေစကြည့်ပေးပါလို့နော်အခန်းငယ်တစ်ကဘာလို့မစားလဲဆိုတော့အဲ့ဒါကတခြားအကြောင်းအသင်းတော်တွေမှာဖြစ်တဲ့အကြောင်းပဲဒါပေမဲ့တခြားအကြောင်းကိုပြောနေဖြစ်တယ်ပွဲတော်မင်္ဂလာအကြောင်းကိုပြောနေရမှဟုတ်တဲ့အကြောင်းကျွန်တော်19ကနေစပါမယ်ဆိုတော့အခန်းငယ်19ကနေ22ကိုကျွန်တော်ကြည့်လို့ရှင်ဘာကိုတွေ့ရလဲဆိုလို့ရှင်ကိုရိန္သုအသင်းတော်မှာပြဿနာဖြစ်နေတယ်ရှင်ဘုလို့ဘာပြောလဲဆိုလို့ရှင်မင်းတို့တွေလည်းအချင်းချင်းတွေ့ကြတာအသင်းတော်မှာဒီလိုမျိုးတွေ့ကြတဲ့အခါမှာမင်းတို့ကလည်းအချိုးကိုပြုစုဖို့တွေ့တာမဟုတ်ဘူးမင်းတို့ကအချိုးနှဲစီဖို့တွေ့တာလေအဲ့လိုရှိရင်ရှင်ဘောလို့ပြောချင်တာမင်းတို့အချိုးရှိဖို့တွေးရမယ်ဆိုအောင်မင်းတို့ကမင်းတို့တွေးတဲ့အချက်ကတွေးတဲ့ရည်ချက်တွေးတဲ့အခါမှာလှုပ်တဲ့ຢာတွေကမားနေလို့သူဆိုလို့ကျင်တာဖြစ်တယ်။ဘာကိုပြောလဲဆိုလို့ရှင်တလုံးတော့ရတယ်ဖြစ်ရမယ်ဆိုအချင်းချင်းကွဲပြားနေကြတယ်တဲ့။မင်းတို့ကတဲ့တွေးတဲ့အခါမှာတဲ့သခင်ဖရာရဲ့ပွဲတော်ကိုစားအံ့တော့ငါစီဝေးကြသည်မဟုတ်တဲ့။ဒါဆိုလို့ရှင်ရှင်ဘောလို့ပြောခြင်းတဲ့ဘောကဒါတွေ့တဲ့အခါမှာဒါသခင်ဖရာရဲ့ပွဲတော်ကိုစားဖို့အတွက်ဆိုတဲ့ရည်ရွယ်ချက်တော့ပါရမယ်။လာပြီးတော့တစ်ယောက်နဲ့တစ်ယောက်တွေ့ကြတဲ့အခါမှာဟီလာဟာလာကိုကြိုက်တာလို့ကို no it's not for it တွေ့ကြတဲ့အခါမှာသခင်ဖရာရဲ့ပွဲတော်ကိုစားအံ့တော့ငါစီဝေးကြဖို့ဖြစ်တယ်ဒါပေမဲ့အဲ့ဒီအစားမှာသူတို့ကဘာလုပ်နေကြလဲဆိုတော့ကိုရင်သူအသင်းတော်ကဘာလုပ်နေကြလဲဆိုတော့မင်းတို့ကတဲ့အစာစားကြတဲ့အခါမှာတဲ့ကို့အစာကိုကိုယူပြီးတော့ကို့ပိုက်ပြီးအောင်ကိုစားကြတယ်မြင်အောင်ပြောကြည့်မယ်ဆိုလို့ရှင်အသင်းတော်မှာကိုရင်သူအသင်းတော်မှာလူတန်းစားမျိုးမျိုးရှိလိမ့်မယ်ချမ်းသာတဲ့သူရှိမယ်တာမန်အလုတ်သမားလူတန်းစားရှိမယ်ကျွန်ရှိမယ်ဒါသူတို့ခေတ်ကနေဆိုတာကျွန်မှရှိရလေအ ਨੇ ဆုံးအဲ့ဒီကက်တဂိုရီ3ခုခွဲတယ်ထားပါတော့အခုဒီစားကိုအင်ကကိုယူလာပြီးတော့ကိုဘိုက်ပြောင်ကိုစားနေကြတဲ့ဖွေကတေချာတော့ချမ်းသာတဲ့သူတွေပေါ့သူတို့ကအစာကိုယူလာနိုင်တယ်လေဒါမဲ့အလုတ်သမားတွေကျွန်နေကြတော့သူတို့ခင်ဗျအလုတ်လုတ်ပြီးမှလာရတာဘယ်လိုလို့လာထွေးတဲ့အချိန်မှာအစားစရာကယူလာနိုင်မလဲဒီထဲမှာ not category တခုကပါလဲဆိုဆင်းရဲတဲ့သူဒါဒီမှာဒီတိုင်းပြောထားတယ်ဆင်းရဲပါတယ်ဆိုပေမဲ့သူကဘယ်လိုမျိုးအစားအစာယူလာနိုင်တော့မလဲကျွန်ကဘယ်လိုမျိုးဒီအစားအစာကိုယူလာနိုင်မလဲဆိုတော့အခုနကအင်ရှင်တွေပဲဖြစ်ဖြစ်เนาะတထေးတွေပဲဖြစ်သူတို့ကပါလဲသူတို့အစားအစာတွေယူလာပြီးတဲ့အခါမှာအလုတ်လုတ်တဲ့လူတွေကနောက်မှရောက်လာမှာကျွန်ဆိုတာကသခင်ကိစ္စပြီးမှ तू ကလာတာလေတထေးတွေကဖဆန်ရှိရသူကဝအောင်စားပြီးတော့ပိုက်ကားနေတဲ့ချိန်မှာဟိုလူတွေစင်းရဲသားတွေကျွန်နေလာတဲ့ချိန်မှာစားရမရှိတော့ဒါဒီအချိန်မျိုးဒီမှာတွေ့ရတယ်ဆိုတော့ scoring သူအသင်းတော်ရဲ့အချိန်မျိုးကြည့်လို့ရှင်ကျွန်တော်ဘာကိုသတိထားမိမယ်လဲဆိုရင်တမန်တော်ဝုဒ္ဓအခန်းကြီးတမန်တော်ဝုဒ္ဓအခန်းကြီး1အငယ်44ကနေ46မှာကနဦးအသင်းတော်ရဲ့သူတို့လုတ်တဲ့အရာလေးကျွန်တော်တစ်ချက်လေးဖတ်ပြမယ်အခန်းကြီး1တမန်တော်ဝုဒ္ဓအခန်းကြီး1အငယ်44ကနေ46ယုံကြည်သောသူပေါင်းတို့သည်တစုတူဝဲတဲ့နေသဖြင့်မိမိတို့၌ရှိသမျှကိုဆက်ဆံ၍သုံးဆောင်ကြ၏မိမိတို့ဥစ္စာပစ္စည်းများကိုရောင်းပြီးလျှင်လူများဆင်းရဲသည့်အတိုင်းအသီးသီးတို့အားဝင်းငါခြင်းကိုပြုကြ၏ထိုသူတို့သည်လည်းမိမ့်မှန်တော်၌နေတိုင်းအစဉ်တညီတညွတ်တဲ့နေ၍ကိုအိမ်၌မုတ်ကိုဖဲလျက်ကြည်ပြူရှင်လန်းဝမ်းမြောက်သောစိတ်နှင့်အစာအာဟာရကိုသုံးဆောင်ကြ၏ See the very first church from this book of Acts တမန်တော်ဝတ္ထုထဲမှာဖော်ပြထားရအသင်းတော်ဆိုတာ so beautifulအလုံးယူလာကြတယ်တညီတညွတ်တဲ့အဲ့မှာဝမ်းမြောက်သောစိတ်နဲ့အတူစားကြတာဒါပေမဲ့အဲ့ဒီ essence ကအခု current သူမှမရှိတော့ဘူးပြောင်းနေတယ်အရင်ရောက်တဲ့သူအရင်ကြိတ်အရင်စားမင်းငါဒါငါယူလာတဲ့ကြောင့်ငါစားတယ်ဒါမျိုးဖြစ်တယ်ဆိုတော့ရှင်ပေါ်တို့ကသူတို့ကိုဘယ်လိုပြောထားလဲဆိုလို့ရှင်ဒီလိုမျိုးပြုမှုခြင်းကဘာကိုပြုမှုတာလဲဆိုလို့ရှင်စင်ရဲသောသူတို့ကိုရှက်ကြောက်စေခြင်းဒီမှာကြည့်ရအောင်နော်ခန်းငယ်22မှာတိကော17 22မှာအဲ့ဒါကရှင်ဘုလို့ဘလူတော်ပြောလဲဆိုလို့ရှင်ဖျားသခင်ရဲ့အသင်းတော်ကိုမထီမဲ့မြင်ပြုခြင်းလို့ပြောတယ် This is literally here written ဖျားသခင်ရဲ့အသင်းတော်ကိုမထီမဲ့မြင်ပြုတာပဲ Your action despise the church the body of Christ ဆိုတော့အသင်းတော်ကိုလာတဲ့အခါမှာမင်းရဲ့ attitude ကဘယ်လိုဖြစ်ရမှာလဲမင်း focus ကဘာဖြစ်ရမှာလဲဒါမင်းအခုလုပ်နေရကြည်အသင်းတော်ရဲ့ essence ကပျောက်တယ်အသင်းတော်ထဲမှာချက်ချင်းမြစ်တာပျောက်နေတယ်
ကိုရိန်သူအသင်းတော်တွေမှာစာနာစိတ်မရှိဘူးအစင်အတန်းခွဲခြားတယ်တလုံးတဝတဲတော့သဘောတွေပျောက်တယ်အသင်းတော်ရဲ့အနှစ်သာရပျောက်နေတယ်သခင်ဖရာရဲ့ပွဲတော်ကိုစားနေလျက်နဲ့ပွဲတော်မင်္ဂလာရဲ့အတိတ်ဘက်ကိုမသိဘူးဒါကိုရိန်သူဩဝါဒကိုရိန်သူအသင်းတော်မှာဖြစ်နေတဲ့အခြေအနေဖြစ်ပါတယ်အဲ့ဒါကြောင့်မလို့ရှင်ပေါလုကနေပြီးတော့အောက်မှာဆက်ပြီးတော့ကသခင်ဖရာရဲ့ပွဲတော်မင်္ဂလာဆိုတာဘာလဲဆိုတာကိုသူဆက်ရှင်းပြထားတာဖြစ်တယ်။အခန်းငယ်23ကနေ26ကိုကျွန်တော်တို့သွားမှာဖြစ်တယ်။ဆိုအဲ့ဒီအခန်းငယ်23ကနေ26ကိုမသွားခင်မှာရှင်ပေါလုအခန်းကြီး30ဒါအခုနအခန်းကြီး17တော့အခန်းကြီး30မှာဒီပွဲတော်မင်္ဂလာအကြောင်းကိုသူပြောထားသေးတယ်။သခင်ဖရာနဲ့သခင်ဖရာရဲ့အသွေးနဲ့အသားကိုဆက်ဆံခြင်းအကြောင်းကိုပြောထားတာလေကျွန်တော်တစ်ချက်လေးအဲ့ဒါလေးကိုကြည့်ဖို့ဖြစ်တယ်။ဘာဖြစ်လို့လဲဆိုတာဒါအရေးကြီးတယ်။ကိုရိန်သူအရစာပထမဆုံးခန်းကြီး30အငယ်14ကနေ19မှာရှင်ပေါလုပြောထားတဲ့စကားလေးရှိတယ်ကျွန်တော်โอเคဖတ်ပါမယ်နော်ထို့ကြောင့်ငါချစ်သူတို့ရုတ်တုကိုကိုယ်ွယ်ခြင်းအမှုကိုကျင်ဆောင်ကြလောသင်တို့ကိုပညာရှိကဲ့သို့မှတ်၍ပြောမည်ငါစကားကိုစင်ကျင်ကြလောငါတို့သည်ဂျေစုတော်ချီးမွမ်းရာမင်္ဂလာခွတ်ဖလားမူကခရစ်တော်ဤအသွေးကိုဆက်ဆံခြင်းဖြစ်သည်မဟုတ်လောငါတို့ဖဲ့တော်မှုမူကခရစ်တော်ဤကိုယ်ကိုဆက်ဆံခြင်းဖြစ်သည်မဟုတ်လောမုတ်တလုံးတည်းရှိသည်ဖြစ်၍ငါတို့ရှိသည်မြသည်တလုံးတည်းဖြစ်သောထုံမှုကိုဆက်ဆံလျက်ခံယူကြသောကြောင့်အများဖြစ်သောငါတို့သည်တလုံးတကိုယ်တည်းဖြစ်ကြ၏လို့ပြောတယ်အခန်းကြီး30ရဲ့ context ကဘာလဲဆိုလို့ရှိရင်ဒါအားလုံးကျွန်တော်တို့မြင်တောင်ပြောမယ်ဆိုလို့ရှိရင်ရုပ်တုကိုကိုယ်ွယ်ခြင်းရုပ်တုရှိမှပူဇော်ထားတဲ့အစာကိုသွားစားတဲ့ပြဿနာအဲ့မှာရှိနေတာအခန်းကြီး30မှာဆိုတော့အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ရှင်ပေါလုကဒါကိုရှင်းပြထားတာဖြစ်တယ်ဆိုတော့အခန်းငယ်14နဲ့19ကိုကျွန်တော်ကြည့်တဲ့အခါမှာအဲ့ဒီမှာဆက်ဆံခြင်းဆိုတဲ့စကားလုံးကိုသုံးခါတွေ့ရတယ်ဆက်ဆံခြင်းဆိုတဲ့စကားလုံးဆက်ဆံခြင်းဆိုတဲ့စကားလုံးကသူ့ရဲ့ original language Greek မှာဆိုရင် koinonia လို့ခေါ်တယ် koinonia ဆိုတဲ့အတိတ်ပဲပါလဲဆိုလို့ရှင်တယောက်နဲ့တယောက်ပတ်သက်ဆက်နွယ်ခြင်းတယောက်နဲ့တယောက်မိသားရဖွဲ့ခြင်းတယောက်နဲ့တယောက်တလုံးတဝရဖြစ်ခြင်းအဲ့ဒါကိုဆိုလိုတာဖြစ်တယ်ခွိုင်နိုနီယာဒီမှာတော့ဆရာယူရတဲ့ဆက်ဆံခြင်းလို့ပြောတယ်ဒါဆိုလို့ရှင်ကျွန်တော်တို့ရဲ့သခင်ဖရာရဲ့အသွေးနဲ့အသားကိုဆက်ဆံခြင်းသခင်ဖရာနဲ့ဆက်ဆံခြင်းဆိုတာဘာအတိတ်ပဲလဲဆိုလို့ရှင်သခင်ဖရာနဲ့မိသားရဖွဲ့ခြင်းသခင်ဖရာနဲ့တလုံးတဝရတဲ့ဖြစ်ခြင်းသခင်ဖရာနဲ့ကျွန်တော်တို့ရဲ့ relationship ပတ်သက်ဆက်နွယ်ခြင်းကိုဒါကိုဆိုလိုနေတာဖြစ်တယ်အဲ့ဒါကြောင့်မလို့ရှင်ပေါလုကအခန်းကြီးတစ်ကောအခန်းကြီး30မှာမင်းတို့တွေရုပ်တုရှင်မှာသွားပူဇော်တဲ့ဟာကိုစားလို့ရှင်မင်းတို့အဲ့ဒီနတ်ဆိုးတွေနဲ့မင်းတို့ပတ်သက်ဆက်နွယ်နေတယ်မင်းတို့ခွိုင်နုံးနီးရသွားလုံနေတာပဲအဲ့ဒါကြောင့်မလို့သူလုံးဝကိုမလုံနဲ့လို့ပြောတာနောက်တစ်ခုခွိုင်နိုနီယာရဲ့အဓိပ္ပာယ်လေးကကျွန်တော်ဘယ်လိုနားလဲလဲ a relationship ဆိုတဲ့အခါမှာကျွန်တော်တို့ဒီလိုညီကောင်မောင်မချင်းမိတ်ဆွေချင်း relationship မကောက်သူကလင်မယားချင်း relationship ထိတောင်ပါတယ်အဲ့လောက်တိကိုယဉ်နေတာအဲ့ဒါလည်းခွိုင်နိုနီယာလို့သုံးတယ်ဒါဆိုလို့ရှိရင်အဲ့လိုအဓိပ္ပာယ်နဲ့ကျွန်တော်တို့ကြည့်ကြည့်လို့ရှိရင်ဘာကိုနားလဲရလို့ရှိလို့ရှိရင်ဒီခွိုင်နိုနီယာဆိုတာကတယောက်နဲ့တယောက်ဂတိတစ္ဆာပြုတ်ပြီးလို့ရှိရင်ဖောက်ပြန်လို့မရတော့တဲ့ပတ်သက်ဆွတ်နေမှုလို့နားလဲလို့ရတယ်ဒါကျွန်တော်လင်မယားကျွန်တော်တို့ဆက်မှုပတ်သက်မှုနဲ့ကျွန်တော်တို့တွေးကြည့်မယ်ဆိုလို့ရှင်ဖောက်ပြန်လို့မရတော့ဘူးအဲ့ကြောင့်မလို့ရှင်ပေါ်လူကလုံးဝသူတို့ကိုပြောနေမင်းတို့ရုပ်တုကိုကိုယ်ွယ်ခြင်းမှုကိုကျင်ဆောင်ပါဆိုတော့ they have this issue in chapter 10ဆိုတော့မင်းတို့အဲ့ဒါကိုသွားစားလို့ရှင်ဒါဖောက်ပြန်မှုပဲဒါကမတရားသောမေးထုံပဲဆိုတာကိုအရှိမသူဣတိရလူမျိုးတွေဘယ်လိုမျိုးတောမှလဲခဲ့လဲဆိုတဲ့ဥပမာကိုပေးပြီးသူရှင်းပြထားတယ်ဒါရုပ်တုရှင်မှာသွားပူဇော်ရတာပူဇော်ထားရစားတာဒါမတရားသောမိထုံပြုခြင်းပဲ။ဘာကြောင့်လဲဆိုတော့ this is you are doing koinonia မင်းတို့အဲ့ဒါနဲ့ koinonia တော့လေမိတ္တရားဖွဲ့နေတာပေါင်းဆက်နေတာတက်ဖွဲ့တဲ့သွားလုံနေတာ။ဆိုတော့အဲ့ဒီ issue ကိုတွေ့ရတယ်။ဆိုတော့ကျွန်တော်တို့ဒီမှာအဓိကကျွန်တော်ဖော်ပြချင်တာအဲ့ဒီဆက်ဆံခြင်းဆိုတဲ့စကားလုံးလေးပေါ့နော်။ကျွန်တော်တို့ပွဲတော်မင်္ဂလာကိုစားတယ်ဆိုတဲ့အခါမှာကျွန်တော်တို့ကသခင်ဖခင်နဲ့တလုံးတဝရတယ်။ကျွန်တော်သခင်ဖခင်နဲ့မိတ္တရားဖွဲ့ခြင်းဖြစ်တယ်။သခင်ဖခင်နဲ့ပတ်သက်ဆက်နွယ်နေခြင်းဖြစ်တယ်။ဒါကိုနားလည်ဖို့ဖြစ်တယ်။ဆိုတော့ဒုတိယအချက်အနေနဲ့အဲ့ဒီအောက်မှာစက်ကြည့်လို့ရှိရင်အခန်းကြီး30အငယ်16မှာကြည့်လို့ရှိရင်မုံတလုံးနဲ့ရှိသည်ဖြစ်၍ငါတို့ရှိသည်မှသည်တလုံးနဲ့ဖြစ်သောထိုမုံကိုဆက်ဆံလေခံယူကြသောကြောင့်အများဖြစ်သောငါတို့သည်တလုံးတကိုယ်တည်းဖြစ်ကြ၏တဲ့ဒါဆိုလို့ကျအခုနောက်ကတော့သခင်ဖခင်နဲ့တလုံးတဝရတယ်ဒီနေရာမှာနောက်ထပ်ကျွန်တော်တို့ဒီမုံတလုံးနဲ့ကိုကျွန်တော်တို့အတူတူဆက်ဆံကြတာ Koinonia over here then
Bagu pion ni ale. Cenderu tino ma si dia engkau jinu ale. Cincin ye pada sone muka is kau ini dia. Because cenderu tak kempi ay kodi do mountain lone ka cenderu sasa na pire. It's quite deep, isn't it? Tak kempi ay puero mengelah ku cenderu jure kama. Cenderu naku nale ay demas lu je. Tak kempi ay cenderu ne belum ni pada sone ni le. Aisyah memang berlaut di deep je le. Pilih kamu, cenderung engkau jin. Kepada yang aswiran yang jual berhati engkau jin yang pada soalan berlaut yang jin le. Berlaut di deep je le. Tak guna le ya. Tak kempi yang aswiran yang jual berhati engkau jin yang pada soalan berlaut yang jin le. Berlaut di deep je le. Tak guna le ya. So, ini cakap cenderung perum mengelas sesan time atau tak guna cenderung tiada macam ni. Because this is the meaning of that we partaking the Lord's supper. Yesus Kristus yang telah doa lepas ni. Jomji tujuan telung tuwarai percaya. Ada zaman lo, cenderu perlu mengelaku. Cenderu sahaja lekama. Only the believers in Jesus Christ bersalu yara percaya. Outside bersalu meyau. Ada zaman lo, elu mungkin kueca le yara percaya. Yes, tercha eli worship elements ima la palu yara. Tapi the Lord's Supper ma, only the believers pi tuar eh. Bahagian itu Yesus Kristus ko mimi ya keting panjang pi, lama kan nalo sih, cenderung dia ane kau nuni ame pi. Tahu nala ya. So, kan jadi seria pi, cawan aku cenderung cibir kama, kan jadi satu ko cenderung piantau aja mara. Aku nak cenderung kan yang nasatau jawabin no. So, kan yang nasatau ma, aku nak simpan luka apa mara tu, kau ni tu, atenoh pi pi ane pi tena. Minor ya, tak kempa ya ya boleh ku saya mesam minor ku cait dulu lo ku cait dulu ne ku cait dulu sa adika balas tu piatna minor payah tak kempa tenaga mati memin piu ni jare. So awam tu, adi boleh mengla canggu senpiar esabro. Jono mapa doh na, aku nak lepas pita ada canggu. Di mapa piu na le solution ye. Mau tak kempa ya i ku za piu de. Mau, ne, tak kini payah cenderu utwa juga biru perniyan tayate, cenderu apikane lupa utwa, cenderu bama lusia amal lupa ne, tapat a jesus pujian diudo perniyan tayate atuironai tiada perniyan tayate ku pungsaone kuaku cenderu sa jene tauchingu di ma popiarale. Dah, cenderu guna cenderu beberapa kali dah. Dah krim jangan lihat cenderu mata kini pelajar dah terpelor ini nafsu nyata sama dah gua sakit apa je. So, di ni ama simpul juga tak kini kredit pelajar ini segala itu pelajar pelajar. Balas solusian. Ngaku awamai boya itu pujalah. Mungu sabah kuaku tapa. Ngaku awamai boya itu pujalah lu pelajar. Tadi baku awamai amalan. Aku awam ya mana. Cenoru, takkan payah ya mau ne, takkan payah ya kau ne, aduiru aku, pungsaun ne di mau ne kuat ku cenoru, saja tau cara chain time a, cenoru awam ya mana aga balai solusi. Takkan payah cenoru ku, piu pi kete aja pi pare. What he has done for us, what he has done for me. Cenderu aku sahaja lulusin ye. Akan engan sahaja cuma cakap muka. Tiada di tu munggu sahaya tu kuaku tau tau akan ka. Takkan pergi ati kanda mungkin ku cuala ramu mita yang jaja ini. When we do this, cenderu kuaku kain munggu sahaja cuma. Cenderu ka. Takkan pergi cenderu dah piu ke biraya. Cenderu piu ati kan jin. Cenderu piang apa dah senyap tamau cin. Cenderu ku tanshin tu piu dah api kanda juinau cin. Tadi aku amu yang apa je? Ngaku amu ibu dah. Yesus, Yesus. No, no. It's not just about that. Calling his name, but especially what he has done for us. When we remember what he has done for us, then we know this. We realize this relationship between Christ and us. Cenoru ne, awamir ya kama. Cenoru, aku nak atikan je tam ya ucin. Cenoru tak pesa je alam awamir ya kama. Ngaku betul le. Ngaku Yesus kena ngaku betul le sebab cenoru pianti lah le.
So, pwede mong la sa day ma, eti remembrance ne, tiniya pin, chonoro ye identity in Christ ko, amian na renewal chonoro, amian na koko ko remind lo ni jin pietalo chonoro na le yara. So, chonoro crypto na chonoro lude pietalo ay kama. Crypto ne relationship pietalo ay kama. Crypto ne ma shido ay kama. Chonoro ba pietalo ay chonoro tarata ko yara. Payal kini ne pianle itemnya de, jinoh janduri le, aku ba pianle itemnya de, tanshin sinche le. Piao mata itu pite, payah ya tadmi pite, je prohim nyu pite. Tercehi ma cunor go, pialah tensi me takinya terdo demi pite. This is who we are in Christ. Whenever we partake the Lord's Supper, we know this. So, simpolu biora liya. Dilumiu. Sare kamar, tak kira apa yang kita nak muncung. Cua la domu mitan on, piaca i. Lepas tu jen jenaruk sare kamar. Aku nak tukangai jen tamyau kajen ambil eh jenaruk. Kisku nampu tulis la jenaruk. Piamu refresh, renew piade. Piade kamar, dah ni makadu bini. Tak kira apa yang labu wa jenaruk miolin ni apa piade. It's so beautiful. It's so meaningful. This is what we are doing this until Christ comes again. Comes again. That's why we are hoping for the return of the Lord, our Lord Jesus Christ. So, when we talk about this, when we talk about this, we talk about this. We talk about this. We talk about this. We talk about this. Mau sahaja kahwin mah, kuat ku tahu dek kahwin mah. Eri esinga balas lor. Tumi ada jenis ni, di luar balon ni jalan le. Hello, this is we are doing in remembrance of our Lord Jesus Christ. Bagu awam ya le. Then this is gospel already. Di esinga cunor imigli dia ku, hone jenis pete esra ku nale. Ajar lu simbol lu di mah proclaim lu tau ne. Malam itu yang piaja isu lah. We are proclaiming. Proclamation today. So, Kange, Nasak Chauti go, Dagonale, we are pity. I will start to Ajamare. A Kange, Nasakuani, Nasak go. Tojan, the Kempayai Moni Koko, Matai Matame, Sato to Midiga, the Kempayai Kurone, Atuido Kupi Maya Yao E. Topi, Ludain Koko, Sichovima Mongo Sazi. Tony tu kuaku leh tau se, acah muka matai matam eh saat tau tu di, tak kira yai kuraku panca yuan mati tau jam, mimi apa tu api yau si jenga saat tau tu pi. Jenaru, along kosi kosi story sejauh lima, dia ane patah lole, dia panye patah lole. Curi a, puero mengla belum yau tu, tu kan yu jalan solusian, api lalu thalu sian tua. Salo meyaro. Tuah le macam kena api lalu, kena kena api lalu tuah sago masaro. This is jenol dah jenol chin atin orang yang macam pilihan yang pilih. Not of which ye, apa le so tuah jauh api lalu tuah sara. Elo tuah fasui dahing tu tuah pisar eh. Di lama kan ini lulus ye, because we don't know the truth. Terjauhka. Apa yang jual lo ni lo ngah matai sama ngah masaro, dami itu fashi itu. Nanti aku ajar lo. Ngah apa lo buat ngah tua bisa maya. Alam masalu sih ngah apa lo mampu sih. Kau ingat leshi cara. Aku bosulah ngah ceno teh semua piok kerja. Kau tu cakap aja ngah piok buat aku ni rai masaro buat aku piok jahvi. Kau belum lo jam lo. So, perompeng lah ye mau nih sebiji tak kena payah. Kurang ni atau itu aku bongsor ni mungkin sebiji aku cina ruah, takut ini panai biri cina ruah mati ini si emo urem si mana ada si lumiu cina trilo jah. Okay, so aku na cina ruah patuh ayat tema matai matai me satu cina ruah tato bagu piora le, unworthily matai matai unsa bagu piora le. Adikah di korin itu utina aku tu pion rejam. Korin itu utina aku tu baca orang pion. Turuga balu matai tanale. Korin itu utina baca matai tanale. Turu balu lalu ni jalur le. Jadi matai tan buat aku balu yang mana? Di mana aku ni pelarawa?
So, aku ni ni sesi resolution. Simpan dulu apa pura lezo. Kau sejauh ni tak kira ya ikut aku panca witi jengu pura. Nah, acam muka matai matai mesat atau tu dia tak kira ya ikut aku panca witi mati bu. Aisyah mah, kau sejauh ni mampu guna sabu kau tak pura lah. So, kau sejauh ni sura ya lego contohnya mah, papa cemar eh. Kau sejauh ni apa le solution? Aku nak contoh. Study look at bidap cede. Yesus Kristus ati kan, tuh itu orang cenderu apa cuma lupa, tegak gol lu ati ya sura cenderu ti jam cede. Do I know this? When I say I examine myself, cenderu aku cenderu sejauh ekama, cenderu tago ti dala. Tamu je ngapi galu puter bama lu, peduma lu bijam lu, ngaku tu kamu ne lu deh lu kan yunia lah, then. Tak soalnya, di mana Titan itu pihak telo naal telo yara bo. Nampak apa le solution? Kau ni tu, tinoy kau dah siap cima solution. Tak kira apa yang zaboi ma, asin atang kue jamu mesibu. Tadi apa? Tinoy ma, Yesus Kristus dihutu, tak ada apa apa si dia sura kau naal bo pihak. Tak kau cina ti lah. Takkan piala itu orang mengelak aku sahre duri mas, siapa yang nama majuibu, makuibu, alamah tu orang yang juibu itu aja kan dah doa jangan dah lihat disebabkan aku sahtai dah piade sura aku jono sejauh piade. Dah solusian jono media aku asal jono lupa dah piade taman jam lula. Dah by default lupa jono piade orang mau. It's by default. Jono lupa dah piade aku jono orang mengelak masak ini jono taman siapa, wanita siapa. Of course, why not this time also. This is by default. Tapi, kau kau sejauh sura kama, kau, cunu tak kira apa yang sepuh kau cengka larane, cunu dah kau cunu ti lah. Ngah Titan aram mau bu. Tapi, kritoi atau itu orang ngau keting jemu kau pihut orang Titan apa dia? Tadi orang ngah wajah siam siu, ngane atu tu tiny re, ni kau manu mana ready, ngane atu tu, Yesus Kristus orang atu itu orang juwe hajin kena, tambo cint tu re, ni kau manu mana ready pihut esok cunu, ada kau cunu ti bolor re. Bacaan ni semua, kau ni tu, ateno, arah aku mati tu. Bacaan tu, tema, aji je pesan hari ini cara. Bacaan tu, dia masih cawu sura kau, masih polu ka. Rika kau ni tu, or ateno aku pion ni tu bacaan. Ari kontes kau ni, cenderung nale yang macam ni. Nampak, panca witi je. Tak kira apa yai kuro aku, panca witi je sura bale. Discernment, mana? Discern, pihaka bale, panca witi lah. Ari megon ye. Apikah ro, jono guna ka, jono lila kira kanji terserem a jono tukar jawab pihade. Kalau ini, asinoga turun eh takkan payah eh turu patah sone mugo turu mati jau. Ajaran turu yutu sih ma puzore ha tasaja. Ajaran sih polu a sih piara mino a mau alu meyau. Takkan payah eh mino mitahaya na nezo apik piara mino na soye sepuh mino tasalu meyau. Jago pion ini pihade. Kalau ini tu asino. Turu cincin pada sone mugo turu mati jau. Dilo ni apa yang turu kat kian payah kuroku panca bi mati jau so cuman nale lu ya. Di ni mana kian payah kuroku piora kama body of Christ bono English lu piora ni. Body of Christ ku cuman ro ati pen namiu nale lu ya. Kian payah kuroku piora kama. Takkan Yesus Kristus ye cuman ro ta chope kene kana ku gule body of Christ lu korai. Dalam takkan payah kurope. Cheng dia mah bilang tu, tu orang yang jual jenjang mulu people lah, church. Athena gula body of Christ lu korang. Jono di tu ya original language tu jono study lu cie kama. Aku nak takkan payah atau Athena atau macam takkan flesh gula soma sura zakalung tu nene dah flesh mana body kuro. Soma sura zakalung simbol gua tu nello. Epa Oh, rasa kan ini lema tu Athena ni kredo jangan pura kama. Adik kredo Athena aku tu tahu ni original language Greek malay semua sura work betul tahu ni. Tapi solusian kredo ye kuro sura ka. Tapi jono tu cope kene kena aku le solu dulu. Jono tu alam suwe pira Athena aku le solu le solu nale lu yar. This is double meaning. So, adik kredo ye kuro aku pancawi mati dah demati pira na. So pancawi mati jasa, guna kau ni tu orang. Kau ni tu, tiada macam pin ni tu lomio. Tuh, tak kira apa yang kau rasa, ngan apa lu sasa ni le.
တခင်ဖျားရဲ့ကိုယ်တော်ဆိုငါတို့အချင်းချင်းလေဆိုသူတို့မသိကြဘူး then they made this sins ဒါကနားလည်လို့ရတယ်ဒါဆိုလို့ရှင်တခင်ဖျားရဲ့ကိုယ်တော်ပိုင်းခြားသိခြင်းဆိုတာပါလဲဆိုလို့ရှင်အခုနကကျွန်တော်တို့တခင်ဖျား body ဆိုတဲ့အတိတ်ပဲနှမျိုးနဲ့အတူကျွန်တော်တို့အချင်းချင်းပတ်သက်ဆွနေမှုကိုနားလည်ခြင်းဖြစ်တယ်ဆိုတာကိုကျွန်တော်သိရတယ်ဒါကပိုင်းခြားပြီးသိခြင်းတခင်ဖျားရဲ့ကိုယ်တော်ကိုပိုင်းခြားပြီးသိခြင်းကိုပြောနေတာဖြစ်တယ်လို့ကျွန်တော်နားလည်ရတယ်ဆိုတော့ရှင်ပါဒီကိုရင်သူအတင်းတော်ကတော့သူတို့ဒါကိုမသိကြတဲ့အခါမှာသခင်ဖျားရဲ့ကိုတော်ကိုပိုင်းခြားရင်မသိကြတဲ့အခါမှာတူတူကိုယ့်ကိုမစစ်ကြောကြတဲ့အခါမှာသူတို့စားတဲ့အခါမှာအပြစ်ရောက်တယ်အပြစ်ရောက်တယ်ခရစ်တော်နဲ့အသင်းတော်ကိုမထီမဲ့မြင်ပြုခြင်းဖြစ်တယ်ဒီမှာမထိုက်တန်ခြင်းဆိုတာso any result ကိုကျွန်တော်အောက်မှာဆက်ကြည့်ရင်တွေ့ရတယ်အဲ့ဒါကြောင့်မလို့တဲ့မင်းတို့စီမှာတဲ့အာနေသောသူမကြမ်းပါသောသူတည်သောသူအများရှိတယ်လို့ပြောတယ်ကိုရင်သူအသိတော်မှာဒါတွေဖြစ်ကြတယ်ဒါပေမဲ့အဲ့ဒါတွေကဘာကြောင့်ဖြစ်တာလဲ of course အခုနကအပြစ်ရောက်စေခြင်းကစတော့တော့ကြောင့်ဖြစ်တယ်ဒါပေမဲ့အဲ့ဒီသူတို့လုပ်တဲ့အပြစ်ရဲ့ consequences ကိုဘယ်သူကပေးတာလဲဆိုလို့ရှိရင်ဘုရားသခင်ကပေးတာဖြစ်တယ်အမဆိုင်ထားတယ်ငါတို့ဒီကိုကိုကိုစစ်ကြောစီရင်လင်စစ်ကြောစီရင်တော်မူခြင်းနဲ့ကင်းလွတ်ကြလိမ့်မည်စစ်ကြောစီရင်တော်မူခြင်းကိုခံရကြတော့အခါလောကီသားတို့နဲ့အတူအဖြစ်စီရင်ခြင်းနဲ့ကင်းလွတ်မည်အကြောင်းဆုံးမတော်မူခြင်းကိုခံရကြ၏ဘလို့နားလည်ရလဲဆိုလို့ရှင်ကိုရင်သူအသင်းသားတွေဒီလိုမျိုးဖျားကြတယ်နာကြတယ်တည်တဲ့သူတွေအောင်ရှိရဆိုတော့ဘုရားသခင်ဆုံးမတာဖြစ်တယ်ဒါပေမဲ့ဘုရားသခင်ဆုံးမခြင်းဆိုတာကဘုရားရဲ့သာသမီတွေကိုဆုံးမခြင်းမျိုးနဲ့ဆုံးမတာဖြစ်တယ်ဒါဒီမှာရှင်းအောင်ရေးထားတယ်လောကီသားတို့နဲ့အတူအဖြစ်စီရင်ခြင်းနဲ့ကင်းလွတ်မည်အကြောင်းသူခွဲခြားထားတယ်လောကီသားတို့ရဲ့အဖြစ်ကိုစီရင်ခြင်းဆိုကျွန်တော်အားလုံးနားလည်နော် eternal ဒါလုံးဝထောက်ရငရဲကိုသွားခြင်းဖြစ်တယ်ကိုရင်သူအသင်းတော်ကအဲ့ဒီအခြေအနေတော့မဟုတ်ဘူးဒါပေမဲ့အသက်တာထဲမှာသူတို့အသင်းတော်ထဲမှာအသခင်ဖရားရဲ့ကိုယ်တော်ကိုပိုင်းခြားရင်မသိတဲ့ခါမှာဖရားသခင်ဆုံးမခြင်းကဒီမှာရှိလာတယ်အဲ့ဒီ result ကိုသူတို့ခံစားကြရတယ်ဆိုတော့ကျွန်တော်တွေ့ရတယ်ဆိုတော့ဒီနေရာမှာအားနေတဲ့သူမကြမ်းပါတဲ့သူတည်ရဲ့သူအများရှိတယ်သူတို့ရဲ့ဆုံးမခြင်းကိုခံရတယ်ဆိုတဲ့အခါမှာကျွန်တော်စဉ်းစားဖို့နောက်ထပ်အရေးကြီးတဲ့ချက်ရှိတယ်ဒါပေမဲ့အဲ့ဒါကိုကျွန်တော်အခုမသွားသေးဘူးကျွန်တော်ပြန်လာခဲ့မယ်အောက်ကိုကျွန်တော်ဆက်သွားခြင်းပါတယ်အောက်ကကျန်တဲ့နှစ်ပိုက်ရှိပါသေးတယ်33 34မှာရှင်ပေါ်တူကဘာဆက်ပြောထားလဲထို့ကြောင့်ငါညီကိုငါညီကိုသင်တို့ဒီစားအံ့သောငါစီဝေးသောအခါအချင်းချင်းတယောက်ကိုတယောက်ငန့်လင့်ပါတဲ့ငန်လင်ကြလို့ရေးတယ်သူရဲ့အတုံးနှုတ်ကိုကြည့်လို့ရှင်ကျွန်တော်တို့ရှောင်လို့မရအောင်ဆိုတဲ့အတိပဲကိုနားလည်လို့ရအောင်နော်ကျွန်တော်ကြားတဲ့အဖြစ်အပျက်လေးတခုပြောပြမယ်တချို့ယုံကြည်သူတွေပွဲတော်ကိုနှင့်နဲ့ချီပြီးမစားကြတော့အခုနကျွန်တော်ထိတ်မှပြောခဲ့တဲ့ဟာလေးနော်ဘာဖြစ်လို့လဲဆိုတော့ तू ကသူ့ရဲ့အင်္ကာချင်းကိုမချစ်နိုင်လို့ဒီပွဲတော်မစားတော့အခုနကျွန်တော်တို့လေ့လာတော့ခဲ့ကြတယ်ဒါဆိုသူပြောမှန်လို့ပဲနော်ဟုတ်တယ်လေသခင်ဘုရားရဲ့ကိုယ်တော်ပိုင်းခြားမသိခြင်းဆိုတာခရစ်တော်နဲ့ကျွန်တော်ရဲ့ relationship အချင်းချင်း relationship ကိုကျွန်တော်သဘောမပေါက်တာလေကျွန်တော်တကယ်မြတ်တာမရှိနိုင်တာဆိုတော့ငါမြတ်တာမရှိနိုင်ရတော့ကျွန်တော်မစားတော့ဘူးအိုးဆင် okay မှန်လို့ပဲနော် but is it true ဒါဆိုအပြစ်လွတ်သွားလားတော့အပြစ်ရောက်မှာဆိုလို့ကျွန်တော်မချစ်နိုင်တဲ့ကြောင့်ကျွန်တော်မစားတော့ဘူးဗျာ is it a choice အဲ့လိုစင်ကြီးခံယူချက်နဲ့ကျွန်တော်တို့ပွဲတော်မင်္ဂလာကိုမစားလို့ရလားရှင်ဘောလူပြောတဲ့စကားလေအခုနာနော်မင်းတို့ရဲ့စားအံ့တော့ငါစီဝေးကြတဲ့အခါမှာအချင်းချင်းတယောက်ကိုတယောက်ငန့်လင်းကြပါရှင်ဘောလူဘာပြောနေလဲဆိုလို့ရှင်အေးကွာမင်းတို့အပြစ်မှတင့်မှဆိုလို့မင်းတို့မချစ်နိုင်ရင်လည်းမစားကြနဲ့လို့ပြောလားမပြောဘူးဒါပေမဲ့အဲ့ဒီအစားကို तू ဘာပြောလဲဆိုမင်း attitude ကိုပြင်းအဲ့ဒါကို तू ပြောနေတာမင်းညီတော်တယောက်တည်းမဆောင်နိုင်ဘူးလားအခုဆောင်မင်းညီတော်မင်းညီကိုတည်းမင်းမစင်စားဘူးမလားမင်း तू ဘိုက်ဆောင်မလား तू စားကြမရှိမှာမင်းမစင်စားဘူးလားအခုအဲ့ဒါကိုစင်စားဒါကို तू ပြောနေတာဖြစ်တယ်အေးမင်းအပြစ်အသင်းမှာဆိုလို့မစားနဲ့လို့ no it's not အောက်မှာဆက်ကြည့်လို့ရှင်တစုံတရာတော့သူဒီစာမွက်လျင်တင်တို့ဒီအပြစ်ခံလျက်မစည်းဝေးစေခြင်းကထိုသူဒီမိမိအိမ်၌စားစေတဲ့အေးအပြစ်မရောက်ခြင်းမလားအိမ်မာတွေကစားလာခဲ့လေ
Tak terus di mana alam duduk kuat. Misalnya mungkin sahaja kisah macam itu dahulu. Alam duduk dah, mungkin asal dia. Tak terus siapa lu bagu inyo ni ale. Prepare yourself before you come to the Lord's table. Dah aku bion ni apa cerita. Pada macam change your attitude. Don't avoid it. Apa cerita macam solo? Jangan masalah. No, mahupun misalnya aku saya macam cerita. Aku tak guna attitude aku bion. Alguna luka tu, attitude macam bion jenut tu masalah lu lalu dale. No, this is not a choice. It's very clear here. Me at the Jugo Pima Puero Minglao, Sajin or Shang Jin Taku. Me at the Jugo Pimu Pietello, General Rogo, three pinna pite. Going to go three pinna pite. Me disapueco, Savo Malakima, me at Tatako Jotin, Pinsembalo to Pure Nichin Pite. Shemodu Pajon Taku, Pure Alessolution. Tuku tanya tak kian pasal pita ada amingo nak ni rapite. Pasal tak kian syukur aku nak sihkan jono piu kele. Ngaku amai boya itu piu jah law sura. This is a command, imperative jere. Command. It's not a choice. Me inspiration lawa. Me api mesti utin lawa. Tami mau. Kimia di lo condition yang pini amau. Ming ngaku amai botaku taku piwa asure kamu. Do this, taku lawa ma, taku lawa ma le solusi. Puero mengelaku wenzaje mone zabiyeku sa tau chen sure. Ari physical di bread net di wine agul juice bana taku chenuru saya ma pide. It is a physical action. Amai botaku kamu seni tap beluya chenuru segi ma amai mayaula. Tadi yang ni melayu la, no. This is the action, physical action. Tak guna le yang ni. So, api silo sounde kisah kat ini belum malah kan lo melayu. Rather than you change your heart by the power of God, and you prepare yourself for the Lord's table. Tak guna le lo yang ni. So, jenol tu charge which is yang mesti bawa. Jono ingatin ko, jono kuno yame, jono ingatin ko, jono ciamme, sana yame, pide kama, turune tu tu tak kenyang sepoi ma, tu tu tanggo saya ma pide. This is a command from our Lord Jesus Christ. So, puno mengelar sana, betalu, tani ma pernah kasar aru, tala ma pernah kasar aru ro, pamati jap popiar aram shibu, be mongu doame, be brego doame, lule, tija popiar aram shibu, dah, jono pasu ver meals ni jono pelu jono and living bread pono, dah tersih me mongu tong jara boleh. Tapi tina maro, tiga jono ruga, kempe yae kune, atui roku pungsang jimpi deh, suri jamu, tina ma di, bahagu doame le suri, tija le, jono tong tija doa tima me shibu nale luya, dah jono jono tong luya le, the thing is jenar edi puero menglai, mone zbiye, mone di zbiyo kain sare cina mac, jenar edi essence tu ye adi bego, jenar ti bolu ye, jenar sare attitude, mampu yiji esra, jenar nale lu yara. Tadi lu cing, jenar puero menglai, ku bale esra ku jenar nale nai mac piade. Cepat lipian piwa mac lu cing, puero menglai sajin esra, tak kempa ya jenar utar puro mure cizu ragu, awmi dadiya cine, jenar sara piade. Tu pula, ati kanjeng jinu cie, si mata mau cie, taruh awam itu dia apa deh? Di lo sajeng a, evo geli tiaga gua hoonin apa deh? Tak kempa ya cunor gua pilih, tengsi jigo mionlin ni dah apa deh? Biro gua cunor ye, edi jigo cunor ye mindset apa gua nala dah lo cie? Tak kempa ya ne cunor ne belum yu patasan ne mushila relationship. Biro gua cunor cie cie belum relationship sila sura gua mangkang sura ta popa nala jine sara apa deh? Okay, cunor aku nak cina kere apa ilu cunor pilih tau bama. Tentu orang aneh itu, macam mana itu, amnya sih jadi. Baca ni semua, apa itu tentu macam, macam type macam sahaja mana. Tapi yang payah itu orang ku pancah itu mesti ibu ni sahaja mana. Dah solusian ye. Macam type macam sahaja macam, aneh itu macam mana itu, tiada itu, sih dia sura kama. Yang ciri tu yoga, sih, lusi ye. Mune zabi ye, tak kempaya ye, guru ko pancah mati lo, yoga pira la. Tapi senja dah jangan sila lo. Pancah ye mati lo, apa yang out eh? Ari ye konsekuensi apa le? Pira le, ane le, tiga le,
ဒါဆိုလို့ရှိရင်ယောဂဖြစ်လို့ရှိရင်သေလို့ရှိရင်ဖြားလို့ရှိရင်ဒါပိုင်းခြားမသိလို့စားလို့လား sentence လေးတခုကျွန်တော်တို့အတိပီးသားကြားပူးပီးသားဟာလေကျွန်တော်ပြောပြခြင်းဘယ်ဖြစ်လို့ရေကူးပေမဲ့ရေကူးတိုင်းဘယ်မဖြစ်လဲဟုတ်တယ်နော်ဘယ်ဖြစ်လို့ရေကူးတာလဲဒါပေမဲ့ရေကူးတဲ့တရားဝါတိုင်းကဘယ်မှမဟုတ်တယ်အဲ ကောရင်သူအသင်းတော်သူတို့ဒီပန်းချိုင်မသိတော့ကြောင့်သခင်ဖျားသူတို့တန်ခတ်တယ်ဒါကြောင့်မတီလို့မျိုးဖြစ်တယ်ယောဂဖြစ်ကြတဲ့တေးကြတယ်ဒါမဲ့ယောဂဖြစ်တိုင်းတေးတိုင်းမှာသခင်ဖျားရဲ့ကိုယ်တော်ကိုပန်းချိုင်မသိတော့ကြောင့်တော့ကျွန်တော်တော်ပြီးနမေတက်လို့မရဘူးဒါကိုကျွန်တော်ဆိုလို့ကျွန်တော်ဖြစ်တယ်နောက်ပြီးဖျားသခင်ဆုံးမခြင်းဆိုတာဒီမှာဘာလို့ဆုံးမတော်မူခြင်းခံရတယ်လို့ပြောတော့ဆုံး
ခါမှာယောဂဖြစ်တယ်ဘုရားသခင်ဆုံးမခြင်းမဟုတ်ဘူးဒါကိုကျွန်တော်နားလည်ဖို့ဖြစ်တယ်ယောဂယောဂဝေဒနာခံစားရတာဘုရားသခင်ဆုံးမတာလား It's not ကျွန်တော်တို့မျက်စိမမြင်တဲ့သူယေရှုခရစ်တော်ရောက်လာတဲ့ခါမှာသူ့ဖြစ်ကြောင်ဖြစ်တာလားသူ့မိဘဖြစ်ကြောင်ဖြစ်တာလားဘုသူကြောင်ဖြစ်တာလားယေရှုခရစ်တော်ပြောတာပါလေဘုရားသခင်ရဲ့အမှုတော်ကိုထင်ရှားစေဖို့အတွက်ဒီမျက်စိမမြင်တဲ့သူဖြစ်လာတာ Not all the diseases are because of the သခင်ဘုရားရဲ့ကိုယ်တော်ပိုင်းခြားရင်မသိတော့ကြောင်ဖြစ်တယ်လို့ကျွန်တော်ယူလို့မရယူလို့မရဒီလိုနားလည်လို့မရဒါပေမဲ့အဲ့လိုမျိုးနားမလဲဘဲကျွန်တော်တို့သခင်ပြားရဲ့အသွေးတော်နဲ့ခန္ဓာကိုယ်ပြင်မာတဲ့သူကိုဘုရားသခင်ဆုံးမနိုင်လားဆုံးမနိုင်ပါတယ် but not only this ဆိုရလေ and then ပြားတိုင်းနားတိုင်းမှာကျွန်တော်တို့ဒါဘာလို့ကျွန်တော်တို့တွားပြီးတော့ယူလို့မရအောင်ဆိုတော့ကျွန်တော်နားလည်လို့ရအခုကပြဿနာကဘာလဲဆိုလို့ရှိရင်အဲ့ဒီအချက်ကို तू က reverse ယူတယ်ပြားနာတာအပိုင်ပိုင်းချာပြီးမသိတော့ကြောင်းစားတယ်အပိုင်းချာပြီးမသိဘဲနဲ့စားတယ်အဲ့တော့ကြောင့်မလို့ဖျားတယ်နားတယ်သိတယ်ဒါကြောင့်မလို့ပိုင်းချ၍တိပြီးစားလို့ရှင်မဖျားတော့ဘူးမနာတော့မသိတော့ဘူးဒါမျိုးလို့တာမင်းမုန်းတဲ့စပြည့်ကိုကိုင်ပြီး you bless and you know this and you eat it then healing will be in you really ကျွန်တော်အခု study လုပ်သွားတယ်အခု34 ठी ပြီးသွားပြီကျွန်တော်တို့အဲ့ဒီအရေးအမွဲတခုကိုကျွန်တော်တွေးကြလာကျွန်တော်တော့မတွေ့ဘူးဒီထဲမှာမတွေ့ဘူးဒါပေမဲ့အဲ့ဒါကိုအဲ့လိုအတိတ်ပဲပြန်ပြီးရဲ့အခါမှာထိုက်တန်အောင်ဘုရားသခင်ကိုတော့ကိုပိုင်းချပြီးနားလဲဗီဇာလို့ရှင်ကျန်းမာခြင်းကိုရမယ်ဆိုပြီးတော့အဲ့ဒါကိုစီးတစ်ခွက်နေနဲ့နေတိုင်းကိုစားကြတော့တာဟေးငါတို့စားတယ်ဆိုတော့ဘာအတွက်လဲဒီပွဲတော်မင်္ဂလာ essence ကဘာလဲကျွန်တော်တို့တော်တော်လေးဝမ်းနေစရာကောင်းတယ်ဆိုတော့နားလည်လို့ရတယ်ဆိုတော့သူတို့ကဒါသခင်ပြားပြုတဲ့ဂျေစုအောင်းမင်းုံနဲ့မကောက်ဒီလောက်လေးနဲ့တင်မလုံလောက်ဘူးသူတို့ကယောဂပြောက်ဖို့တော့ပါခန္ဓာကိုယ်နုပြိုလန်းဆန်းဖို့တော့ဒီလိုအောင်ပြောတာတင်းစချာမအိုလာတော့ဘူးတဲ့ quite funny isn't it ဆိုတော့အဲ့ဒီအကြောင်းအရာတွေကိုစောက်ထီထုတ်ကြတယ်အဲ့လိုမျိုးသင်နေရတယ်အစောက်တွေရောင်းနေအဲ့မုန်းတဲ့စပြည့်ကွာရောင်းသေးတယ်စီးပွားကိုဖြစ်နေရမယ် But is this the teaching of the apostle? Is it the teaching of our Lord Jesus Christ? Then if it is not this is false doctrine. ဒါလွဲမားတဲ့တုံ့တင်မှုပဲ။နားလည်စီချင်တဲ့ညီကောင်မောင်တို့လွဲမားတဲ့တုံ့တင်မှုဆိုတာလေဟိုကျွန်တော်ရဲ့အမြင်နဲ့မတူလို့လွဲမား It's not ကျွန်တော်လွဲမားတဲ့သွန်သင်မှုလို့ပြောတိုင်းမှာပါလဲဆိုတော့ is it biblical if it is not biblical then this is wrong already အဲ့ဒါကလွဲမားတဲ့သွန်သင်မှုဖြစ်တယ် personal opinion personally ကျွန်တော်တို့ဟိုငါနဲ့မတူလို့မင်းလွဲ is not အဲ့တော့ကျွန်တော်အတားကိုချတဲ့ခါမှာ is it really like this is something fishy လေတန်းကျွန်တော်အဲ့ဒီကျမ်းစာကိုကျွန်တော်ပြန်ကြည့်ရတယ်ဒါဆိုကျွန်တော်ကျမ်းစာပါတယ်နေလေWe all have to go back to the Bible whenever, for whatever teaching. We need to see through the Bible. Bible is the sole authority. Not what people say on the pulpit.
Si mau yang lain dulu aja pelajar na pelajar ya. Tapi adik aja non nak buat aku pelajar pi terle. Nak buat orang ni mewah solusi takal dua malah tonton mewah le. So aku na lo sah yoga pelajar te solusi no. Aiy time mana solusi dah terkait good news le le mau la. Kalau cina orang utama yoga wina kan zani jangan ni ku manu manu sih barai. Terus aku cina orang sedina sini orang cina sudah ambil jalan mau la. Tidak macam orang really a good news, mampu pialu meja mau la. But in this case, when we study this and when we know what is the Lord's Supper, the meaning of the Lord's Supper, what's the meaning of the bread and the wine, this is not good news anymore. This is fake news. That the thing kamu dor, that the thing amawe. Tak aku nak layar eh. Cenar tu benar ya, kami ada kami udah ni cawe leh ramadhan. Pain cawe na lezi cemar ni ku mana maro. Cenar tu kan aku apa pun dah dekhan aku siapa le. Tini sajau ini pasti dah dekhan aku siapa le. Tapi cenar tu tema, cenar kan aku dek cama aje ne sanasida mama wow. It's not wrong to be to want to be healthy. Tengah ni, cunol jamah buat, cunol jamah ilai sa ya di dalam mahu pula. Jamah buat dalam, cunol sudah orang yang mahu pula. Tapi di mana sebiji itu, cunol yoga biasa ni, siapa keluar luar jangan dah mahu biar bu, mahu biar. Siapa luar mahu biar, siapa di luar mahu biar. Yesus Kristus di atu ini atas kurang pancing firasat Yesus Kristus mahu biar. Yesus Kristus ni ada sahaja cakap mata ni ni cunol guna biar kita. Kru yang jangan lejan selama trik esal long mahu biar. Nah tu tahu sambil cakap mana, mau pelak apa? Siapa yang kau ni cakap mana? Tu ye atu ye atago sabu tu ko jual luar itu siapa yang hasil? Cuma matuar orang detail. Tua cici ba, eh kontras tu cili kamu leh. Tak kini Yesus Kristus, kan aku cakap macam cinta aku mau pelak, tapi tu baca pelak tu. Tahu apa sih cinta? Nafsu doni mah, tahu macam cinta sekarang tu pelak. Tu ye atu ini tu ye ataga, tahu pelak. Jangan udah eternal life kau pira pira, tawra kala ni sign ni apa pira? Agu kena pukia tadi kena kuda. No, it's not for it. So, okay dah, pernah mungkin sebiji kah? Jangan kena kuda healing solution. Simbolu, jangan teaching ni orang sah ni jamlo. Timothy kau tu pion mah min salai. Pernah mungkin sebiji ni orang sah min jaga pion lima tu pion ni, min gude. Tahun ni jadang jiu, mata pun ni sebiji ulen ni tahun mana. Alah tu perlu sahkan nama, nasi biji tau kan? Tu perlu sahkan nanti ni umai. Tu ya kongres kopi yang cici. Timur dia tengok pih tau jang tua. Tapi tau cina kenal ame, so we rushi deh. Da pastor room ashi deh. Ada macam tua, tapi gua macam tau dah. Ada macam lo simpul lo, tapi sebiji ni tau apa? Tau kopi ni apa? Perlu ni dah sahkan ni nama pu. Okay, tak guna lo cina lo perlu sahaja jaga pih dah sebiji. Simpul lo, dia di di ni umai pih dah sebiji. Simpul lo dah toro toro dah main main apa? Kasi ni apa? Lo perlu jarak. Because this it is not so. Tak jom lo simpul lo tak guna umai pih ke usah cina nak lo jarak. Tapi solusian cina ni sebiji push up tu aja na. Tapi mila lah sih. Kalau elok itu umai pih ni aja cina lo di mana sebiji ko tumbi lo ko pih aga jaga ko umai pih usah naik mula lo cina lo lah melosih. Yes, biasa ini. Tapi cenderung yoga biasa pada timun yang sebiji gama, payatun ini nama. Bama muda yang payatun ini, bama matu muda yang payatun ini. That's what we believe. Cenderung healing umur jono nama. We totally believe in healing of God. But we cannot treat the precious element, so meaningful of this element. We cannot treat like a elixir. For us, dah aku cina pelajin apa siapa lah. Yesus Kristus cina aku dah pelajin lah. Cina si mati, kerumun cina macam orang cikir, tuilai mah, tu laut amu sih. Lazu tua kelu gue pelajar, ti ini dah le. Lazu tua kelu gue pelajar, pasal ni gue pelajar. Bahama orang tungsi amalu tua kelu gue pelajar. Yairu itu milih tiara, mungkin orang minta misi milih. Balu belu le, tu bahama malu belu. Pasai malam matai pun, pas mau malam macam tu, pas zbi malam matai, lalu jalan apa? Di ni mana pujian naga? Mana zbi itu? Atau biar pihak yang cenderung kuda aja mungkin lah. Pihak yang mana zbi mahu cai depan sini pihak yang cenderung healing lalu pelu jalan. Pas mahu tahu mungkin lah healing lalu pelu jalan.
ဒါပေမဲ့ကျွန်တော်တို့ဘက်ကပြောင်းပြန်လွဲမသွားယူနေပါလေဆို This is very powerful substance then when you eat you will not die you will not get old you will be healed ဒါမျိုးတွေဖြစ်ကုန်ကြတာဒါကိုကျွန်တော်တို့နားလည်လို့ရတာဆိုတော့ကျွန်တော်ပုတ်ပြတ်တဲ့ခန္ဓာကိုယ်မှာဖြစ်တဲ့ယောဂအတွက်တော့ယေရှုပျောက်စေဆိုတဲ့စကားတစ်ခုနဲ့ကျွန်တော်ပြီးပါတယ်ကျွန်တော်ဒီလိုပဲယုံပါတယ်သူတုံးကျင်တော့မတုံးကျင်နေပစ္စည်းစားခိုင်းစားမစားခိုင်းနေ is not ဒါပေမဲ့ကျွန်တော်ဖခင်ကကျွန်တော်ခုခဲ့တဲ့ဖခင်ကပါဇက်နဲ့ပြောလဲကိစ္စပြီးတယ်ဆိုတော့ကျွန်တော်ပုတ်ပြတ်တဲ့ခန္ဓာကိုယ်မှာဖြစ်တဲ့ယောဂအတွက်တော့တကူတကာကြီးဒီအသားနဲ့အသွေးကိုလာချိုးဖဲ့စရာမလိုပါဘူးကျွန်တော်ကကျွန်တော်ဆင်ញင်ခဲ့လို့ပဲကျွန်တော်အသွေးနဲ့အသားဆိုတာကျွန်တော်တို့ယေရှုခရစ်အသေးခံခြင်းကျွန်တော်တို့အပြည့်အတွက်ပေးဆက်ခြင်း This is very deep meaning This is go for eternity not only for this life အဲ့တော့ကိုယေရှုခရစ်တော်လုပ်ပေးတာဖြစ်တယ်အားကြောင့်မလို့ तू ကားတိုင်ပေါ်မှာသူ့ရဲ့ခန္ဓာကိုအချိုးပဲ့ခံအသွေးကိုသွန်းတာဖြစ်တယ်ယောဂပြဖို့လဲတော့ကားတိုင်တက်စရာတော့မလိုဘူးဒီလိုပဲကျွန်တော်နားလည်လို့ရဆိုတော့ကျွန်တော်တို့ဖွဲ့တော်မင်္ဂလာဘယ်လောက်ထိ abuse လုပ်နေလဲဆိုတော့ကျွန်တော်ဒီအချက်အဖြစ်ကျွန်တော်တို့နားလည်လို့ရတယ်ဆိုတော့နောက်ဆုံးတစ်ခုအနေနဲ့ဒီလို round teaching တွေက force teaching တွေကဘယ်ကအခြေခံလာတာလဲဆိုတော့ဟာလေးကိုကျွန်တော်ပြောပြရင်လည်းကျွန်တော်အဆုံးသတ်မှာဖြစ်တယ်ဘာကြောင့်လဲဆိုတော့ကျွန်တော်ထိတ်မှာပြောခဲ့လို့ရေချက်နှစ်ချက်မှာဒီ force teaching တွေရဲ့ source ကိုညီကောင်မတော်တို့သိဖို့လိုပါတယ်ဘာကြောင့်လဲဆိုတော့အသင်းတော်တွေမှာအရန်ပြနိုင်နေပြီဒီတုံတင်မှုတွေအရင်မြစ်က word of faith ဆိုတဲ့ move fan ကနေလာတာဖြစ်တယ် word of faith သူတို့ရဲ့ခံယူချက်ကဘာလဲဆိုလို့ရှိရင်ယုံကြည်သူမှန်လို့ရှိရင်လုံးဝအနာယောဂါမဖြစ်အောင်ဒါကြောင့်မို့ယောဂါရှိတယ်ဆိုလို့ရှိရင်တော့သူတို့ကယောဂါရှိပါတယ်လို့တော့ဝန်မခံခံကျွန်တော်အရင်ဝန်နေစရာကောင်းတဲ့သတင်းတစ်ခုမနေ့ကကြားလိုက်တယ်ညီကိုတယောက်ဘာယောဂဖြစ်လဲတော့ကျွန်တော်မပြောတော့ပါဘူး။ဒီယောဂတစ်ခုရသွားတယ်။အဲ့ဒါကိုဝိုင်းစုတောင်းပေးကြတဲ့ခါမှာဘာပြောလဲဆိုတော့တဲ့။သူ့မှာယောဂရှိတယ်လို့ပြောလို့တဲ့။သူအရန်စိတ်ဆိုးတယ်။သူ့မှာအဲ့ဒီယောဂရှိတယ်လို့ပြောပြီးသူ့တက်စုတောင်းပေးလို့သူအရန်စိတ်ဆိုးတယ်။ This is the reality. This is not make up story.ကျွန်တော်တို့ယုံကြည်သူတွေအခြေအနေဘယ်လောက်ထိရောက်နေပြီလဲဆိုတော့မိတ်ဆွေတို့စဉ်းစားကြည့်ပါယောဂရှိနေလို့ရှိရင်ယောဂရှိပါတယ်လို့မပြောခိုင်းဘူးဘာမှခံခိုင်းဘူးယောဂရှိလို့ပြောလို့ရှိရင်သူကအနှုတ်လက္ခဏာပြောတယ်လို့ပြောတယ်အနှုတ်လက္ခဏာပြောခြင်းကအနာယောဂကိုယ်စီဝင်ဖို့တော့ဖိတ်ခေါ်လိုက်တာသခင်ယေရှုကဗာဖျားသခင်ကယောဂါရှိသမျှကိုယေရှုပေါ်တင်ပေးလိုက်ပြီဖြစ်လို့ငါမှယောဂါမရှိတော့ဘူးဒါ Isaiah 53ကို misinterpret လုပ်တာပဲအဲ့ဒီ what of faith ရဲ့ founder လို့ပြောလို့ရ EW Kenyon ကဗာပြောထားလဲဆိုလို့ရှိရင် sickness does not belong to the body of Christ ယေရှုခရစ်ရဲ့ခန္ဓာကိုယ်မှာ sickness ဆိုတာကလုံးဝမရှိရမသက်ဆိုင်ရဘူးသူကကျွန်တော်တို့ကိုပြောရလဲကျွန်တော်တို့မှာယေရှုခရစ်ရှိတာ။ဒါပေမဲ့သူနဲ့ဆန့်ကျင်ဘက်ကိုရှင်ဖို့လို့ကပြောရလဲဆိုလို့ရှင်တော့နှစ်ကောထဲမှာငါတို့ရဲ့အပြင်လူကားရတယ်။တနေ့တနေ့တွေဖောက်ပြန်ပျက်စီးခြင်းရှိတယ် Isn't it? Totally opposite. See wrong teaching နဲ့ကျွန်တော်တမန်တော်ရဲ့ teaching totally wrong opposite. Totally opposite. ဟုတ်ကပုတ်ပြတ်တဲ့ခန္ဓာကိုယ်တော့အိုးဂယုဆိုင်နေချိန်မှာရှင်ဘောလူကဘာပြောလဲမင်းကြီးငါတို့ရဲ့ခန္ဓာကိုယ်ကတနည်းတစ်ချက်ဖောက်ပြန်ပျက်စီးခြင်းတည်းချက်ဒါပေမဲ့အတွင်းလူရှင်ဘောလူ emphasize လို့အတွင်းလူငါတို့ဝိညာဉ်အရန်ရေးကြီးတယ်တငယ်ချင်းတို့မိတ်ဆွေတို့ဒါကိုသူပြောနေတာဖြစ်တယ်ရှင်ဘောလူကဒါပေမဲ့ဒီ word of faith ကြီးကခန္ဓာကိုယ်လောကမှာမြင်တဲ့ဟာချမ်းသာခြင်းကြွယ်ဝခြင်း prosperity ကဒီ prosperity gospel ကဒီကပဲလာတာလေ healing healthy wealthy everything ကဒီကပဲလာတာpositive confession အပေါင်းလက္ခဏာမပြောအနှုတ်လက္ခဏာမပြောနဲ့ဒါမျိုးတွေကဘေးကလာလဲအခြေခံလာလဲဆိုလို့ရှိရင် word of faith movement ကနေအခြေခံလာဖြစ်တယ်ဆိုတော့ကျွန်တော်တို့ယုံကြည်သူတွေအများစုကျွန်တော်အများစုလို့ပဲပြောပါမယ်ဘာဖြစ်လို့မနေဘူးဗျ
တစုတစုလေးပဲဖြစ်တာမဟုတ်အများစုကိုကျွန်တော်တွေ့နေရတာဖြစ်တယ်။အဲ့ဒီသုံးသင်ချက်မိုင်းမိပြီးတော့အဲ့ဒီယုံကြည်သူတွေမပိုင်းချနိုင်တော့မပိုင်းချနိုင်တော့ဘယ်ကအမှန်လဲဘယ်ကအမှန်လဲသူတို့မသိကြတော့မိုင်းမိကုန်ကြပြီ။အဲ့ဒီမိုင်းမိတဲ့အကြောင်းလို့သူတို့မပိုင်းချနိုင်တဲ့အချက်တွေတချို့ကိုကျွန်တော်ပြောပြချင်ပါတယ်ဒီညမှာ။ယုံကြည်သူတွေဒီနေ့အချိန်နဲ့ဘာဖြစ်နေဆိုလက်တွေ့အချိန်နဲ့မှန်ကိုမြင်ခြင်းနဲ့အနှုတ်လက္ခဏာပြောခြင်းကိုမကွဲတော့ဘူး။အချိန်နဲ့မှန် reality ကိုပြောနေတာနဲ့အနှုတ်လက္ခဏာပြောနေရလားသူတို့မကွဲတော့ဘူး။ reality ကိုပြောတာသူအနှုတ်လက္ခဏာပြောတယ်လို့သူတို့ကမြင်ကြပြီ။မကွဲပြားတော့ဘူး။အကောင်းမြင်တဲ့ချင်းနဲ့ positive confession ကိုမကွဲတော့အကောင်းမြင်တဲ့ဖို့လိုတယ်ကျွန်တော်တယောက်နဲ့အကောင်းမြင်တော့ဒါပေမဲ့အရာရာတိုင်းကိုကောင်းတယ်ကောင်းတယ်ကောင်းတယ်လို့ပြောဝန်ခံလို့မရဘူးကျွန်တော်မှာအပြစ်ရှိကျွန်တော်အပြစ်လောက်ထားလို့ရှိရင်ကျွန်တော်အပြစ်လောက်ထားရလို့ကျွန်တော်နားလည်ရမယ်ငါအပြစ်လောက်ထားရလို့ကျွန်တော် negative ပြောတယ်အဲ့ဒါမပြောနဲ့လို့ကျွန်တော်ပြောလို့မရတာဒါလိန်တာပဲလေမှုတာပဲဒါကိုနားလည်ရတယ်ဆိုတော့ကျွန်တော်တို့ငငယ်တုန်းကကျွန်တော်နဲ့ရွယ်တူတတ်တူတွေဆိုလို့ရှိရင်ကျွန်တော်ကြီးပင်လာတဲ့ပညာရေးနော် critical thinking ကိုလုံးဝအားမပေးဘူးဒါကူဒါချက်ဒါဖြည်းဒါပဲမစင်စဉ်းစားကြမလို့လက်ရေးလိုက်ရဆိုပုံတော့ကောင်းတယ်သူကနောက်နှစ်တော့ပါသူကအိစာကိုထားလို့ရတယ် copy ပဲ critical thinking လုံးဝမရှိခဲ့ဘူးဒါပေမဲ့ဒီနှစ် sorry ဒီခေတ်တော့ပြောင်းလဲလာပြီလို့ကျွန်တော်နားလဲပညာရေးစနစ်တွေပြောင်းလဲလာပြီ critical thinking ကျွန်တော်တို့အခုကျွန်တော်စင်ကာပူကလေးတွေကြည့်လို့ရှိရင် critical thinking ကိုအရင် train နေပုံတွေပဲကြည့်ခိုင်းတယ်စဉ်းစား sentence ရေးရတယ်စဉ်းစားခိုင်းတယ်စာပဲကူချခိုင်းတာကိုကျွန်တော်မတွေ့အောင်ဒါပေမဲ့ပညာရေးအခုနောက်ပြောလို့အရင်တော့ critical thinking မရှိအခုတော့ critical thinking ရှိလာပြီပညာရေးပြောင်းလာတော့လေအသင်းတော်တဲမှာတော့ critical thinking ကိုအာမပေးသေးဘူးဘလို့အာမပေးဘူးလဲဆိုလို့ရှင်ပြောတဲ့စကားတွေကတရားဟောစရာအမှုတော်ဆောင်တွေမဝေဖန်တယ်လို့သုံသင်ကြတယ်ဒီနေရာကိုကျွန်တော်ရောက်လာတဲ့ကျွန်တော်က somebody ဖြစ်သွားပြီးတော့ကျွန်တော်ဘာမှပြောလို့မရတဲ့ပုံစံဖြစ်သွားတာတော်မပြောနဲ့သူမရဲ့သူနဲ့ဖခင်နဲ့ရှင်းလိမ့်မယ်ဆိုတဲ့သုံသင်ခြင်းတွေကယုံကြည်သူတွေမှာပွားထားနေတယ် Is it really the teaching of the whole Bible ညီကိုအပြစ်ပြုလို့ရှိရင်လည်းမင်းသွားပြောပါတဲ့ရှင်သခင်ခရစ်တော်ကပြောထားတာသူကသူနဲ့ဖခင်နဲ့ရှင်းလိမ့်မယ်မင်းသွားမပြောနဲ့ဆိုတဲ့အဓိပ္ပာယ်ပါလဲဆိုလို့ရှိရင်မင်းမရင်လည်းငါမပြောဘူးငါမလည်းမင်းလာမပြောနဲ့အဲ့ဒီအဓိပ္ပာယ်ရောက်တယ်အဲ့ဒါက new age idea new age ဆိုတာဒါနောက်ပိုင်းကျွန်တော်စရိလို့ကြည့်ရင်တွေးလိုက်မယ် absolute truth ဆိုတာမရှိတော့မင်းလည်းမင်းယုံကျင်တဲ့အတိုင်းယုံရတယ်ငါလည်းငါယုံကျင်တဲ့အတိုင်းငါယုံမယ်ငါလည်းမင်းကို criticize မလုပ်ဘူး don't criticize me also ဆိုတော့မဝေဖန်တဲ့လို့ပြောတာဘာကိုဆိုလိုတာလဲဒါပေမဲ့အဲ့ဒီသူနေချင်းတွေကကျွန်တော်အထက်မှာစိတ်နေတဲ့အခါမှာပြန့်နေတဲ့အခါမှာအမြင့်တောင်တွယ်နေပြီလို့ထင်တယ်ဆရာတွေကမြင်လို့ရှင်မပြောရတော့ဘာပဲလားအကူနားထောင်တယ်အကုန်တော့အကုန်ထဲ့တယ်မပိုင်းချတော့ဘူးဝမ်းနေစရာကောင်းတဲ့အဖြစ်ပဲလေကျွန်တော်တခုပြောမှန်းကျွန်တော်စိတ်လဲတူတယ် online မှာအဲ့အသင်းတော်တခုမှာလူငယ်တယောက်တရားဟောမယ်ဆိုတော့ရုတ်တရက်ပါကျွန်တော်တွားကြည့်မိတာအဲ့ဒါဘယ်ဘာများဟောမလဲပေါ့နော်ဒါပေမဲ့ तू ပြောတဲ့ညီတန်းကိုကျွန်တော်တော့စိတ်ပြတ်သွားတာညီတန်းမှာ तू ပြောလဲဆိုလို့ရှိရင်ကျွန်တော်တို့တရားတော်ကောင်းမောတတ်ပါဦးတဲ့ပူပူလည်းပါလည်းမရှိဒီတိုင်းမတည်းမိုက်လေးကင်ပေါ့နော်ကျွန်တော်တရားတော်ဟောတရားတော်ကောင်းတော့မဟုတ်တတ်ဘူးတဲ့ဒါပေမဲ့အောက်မှာကျွန်တော်ဝေဖန်မဲ့သူတွေရှိရလဲကျွန်တော်သိတယ်တဲ့နောက်ကျွန်တော်မကြောက်ပါဘူးတဲ့ဘာလို့ဆိုတော့လေကျွန်တော်ဝေဖန်တာကတဲ့ကျွန်တော်ဖန်ဆင်းတဲ့ဖရာကိုဝေဖန်တာပဲတဲ့ကျွန်တော်ကိုဒီ revelation ကိုဖေးတဲ့ holy spirit ကိုဝေဖန်တာပဲ what are you saying ဒါကျွန်တော်နားနဲ့ဆက်ဆက်ကြားခဲ့ရတယ်မြင်ခဲ့ရတယ်ဒီပါအတင်းတော်တခုအခုနောက်တုံသင်ခြင်းတွေမှိုင်းအောင်မှဒီလူငယ်မိနေပြီလေသူစင်မတက်တဲ့ကမှာငါပြောချင်တာပြောမယ်မင်းကလာဝေဖန်မှုမလုပ်နဲ့ဘာလို့လဲငါ Holy Spirit နဲ့ဒါမျိုးလာတာ Hello when you speak the word of God if you are really speak the word of God there is humbleness Now you are so arrogant မင်းပြောချင်တာပြောငါတို့ကမင်းဘာမှမင်းပြောတာအကုန်လုံးမှမင်းဒီတိုင်းပဲထိုင်နာထောင်နေရမှာလားစဉ်းစားခွင့်လေးတော့မပေးတော့ဘူးလားဒါမျိုးတွေဖြစ်ကုန်တာဆိုတော့ကျွန်တော်တို့အထင်မှာဒီ teaching တွေကပြန့်နှံ့နေတဲ့ကြောင့်ကျွန်တော်တို့ application live application မှာကျွန်တော်တို့လက်တွေ့ပါကျင့်သုံးကုန်ကြပြီ။ one day ဆရာကိုတွေ့ရတယ်။စင်မော်တက်ပြီးချင်းချောင်းနေတော့တာသူက။ဆိုတော့အဲ့ဒီလိုသားမဝေဖန်ကြခြင်းမထောက်ပြကြခြင်းဆိုလို့ရှိရင်တော့ရှင်းရှင်းလေးပဲဒီထဲမှာကျွန်တော်တို့ Corinth to Orasa ဆိုတော့ကျွန်တော်တို့မတွေ့ရတော့ရှင်ပေတိ Orasa ဆိုလည်းမတွေ့ရအောင်အေဖာ Orasa ဆိုလည်းမတွေ့ရအောင် because
Kalati orang tu cuma tu yang ada. Dari alam doktrin nama ni lo, atin orang itu simbolu ratu ini tau pi ane apa je. Ari another gospel, horror tu orang tu orang, oh, changing ukan zilu orang simbolu apa orang. Nak kalati dia macam tu yang. So dari yang cantik pun ada banyak macam tu. Cuma tiap ni tiap respect ni cuma sasam bulu le. Body of Christ guna le kama. Juga kuih ni apa halu jalan so, pelajaran tua lu sih, tiap hari tua lu sih, tua nak tahu. Bin kan you, dia pun lagi bama pun mampu ni. Bin ada yang lain lu, tak mungkin pun ni orang. Bama senjata lu mian. So belum you ada dari cipta am le mesti. Ada ipin gua jenol ada tak? Tapi soyo ku bersih orang. Elu mahu cini ka, jono ni ko manwa muda zaman ni jono piao pi cara kama, jono ru contoh ni ada di nang cini pono, siwa ilmu cini ada, jono idea, tapi itu pun apa yang tumpu le, perlu apa yang tumpu le solusi, luar luar apa pemain jahil le, piao jangan ulara kama, refresh me, give me some entertainment, say something funny so that my soul can rejoice, because I'm too tired at work. So stressful. So lari kamera luar ya. Tapi tambah jangan sangat pion lepas ni sama senja aja no. Minta pihak yang agensi cuci lah. Minta pihak yang kongsi pun. Lari berjaya aja no le. Padahal tu ujian mohon ni bilik. Tapi ni kau mohon. Tapi semalam tambah dia mohon lusi. Atta lari mah betul mah makan kau. Karena ada cara taya muka pihak dalam ni. Tapi atta lari pihak taji. Kita di dalam makan caw ni lima. Because this is not the word of God. Semalam tambah dia kau pun. Cara kama, kain kali macam, tapi jauh dari kama, he can survive, we can survive. Tahu nak apa ya? Jangan orang yang jitu ni macam kau hebat, nak ada balas solution. Tapi mati aku cuci, sangat cuci. Jangan saya kau tunggu cawi, hoon ini siari, awal aku soalan je macam kau ro. Tapi mati aku cuci dala, siari awal aku cuci ni lah macam kau ro. Bayar kau, tanah ni kau yang jitu ni, ajar aku nukah. Jiwon kan yang jitu ini macam mana? Macam orang, dari kah jenol lassi, tengok contoh ini macam ni siapa le? Cita mesui, di hari apa pelak tua malah, jenol macam apa? Jangan nasional kalau ye, dah cini ni macam ni. Macam ni tuh demi mereka, sabi cini umah be, tak kira siapa lah yang cini. Macam property cini umah be. Saranga tu lalu tu selalu ni oma be dari papa atau mana mau. Tapi, ini mah teringkang lihat khusyeh. Mesu ini cina orang payah tak kena le. Semen ni tempat yang aku jauh dah aku ini orang ini oma be. Aku na mami ni yari cina orang nari utara yang aku dah pelajari silo. Tapi malah payah kena tempat yang asyik aku jauh dah cina aku ini pilih because he is faithful. Then what is it? It is our choice, isn't it? We need to choose wisely. We need to listen carefully. We need to listen critically. Whether this is the word of God. Israel Murico, Elia, Prophet Elia, Milo, Mina Patana Pasa Jama Pelo, Piloti Jama, Nijamale, the Papa Gumino Juivaro. Di ni jenaruh tu ada challenge pelabih, Christian di tu ada challenge pelabih, jenaruh bapa kau cuci mana? Ni kau mahu macam, lama tak nengok nengok, kau apa boleh orang nipis pada? Not today, but coming Sunday. Jenaruh tak kau balung aku yang ni, aduk kau boleh orang menglah jujur macam nipis pada. Jadi ada macam jenaruh aduk kau boleh orang sana ina, tolong tu kau ada sana ina, jangan kau mana. Tapi macam Atau sahaja itu nampak alam, tama jangan sahaja popular hari, perahu menggalai aneh taraku. Atau juga telung tu hari, nale kan ibu sana ilusi, jangan hutan pobi adibeh si memula, jangan hutan eraga pobi nyole siam kaumula. Jisro cuma le sudah jaya. Fial kini kurang ke jisro temane, kurang tama teriadi, kurang kanane. Kurang asalnya tuh, kalau pencahayaan lewat, jangan orang di sini tuh dengan tuan cium Yesus temar.
ပွဲတော်မင်္ဂလာနဲ့နေခြင်းကိုကိုရောကျွန်တော်တို့တင်တောင်းချေးဇူးတင်ပါတယ်။နောက်ဖျားခင်ကြားနိုင်နှုတ်ကပတ်တော်ကကျွန်တော်နှလုံးသားထဲမှာအမြင့်ဆွဲလျက်ကျွန်တော်အသက်တာထဲမှာပွဲတော်မင်္ဂလာကိုစားတိုင်းမှာသခင်ဖျားပြုတဲ့ခြေဆုအောင်မိတဲ့တရားချင်းနဲ့အတူကိုရောကြွလာတဲ့အထီးတိုင်ကိုကျွန်တော်မျှော်လင့်လျက်ကိုရဲ့အင်ဝင်ကလေးတရားကိုဆက်ပြီးဟောနိုင်ပါမိကြောင်းအသက်တာရဲ့အားလုံးသည်ဖ
ကျွန်တော်ခံရပါမိကြောင်းကျွန်တော်အသက်တာမြတ်အတွက်ဆူတောင်းကြရခါမှာအသက်ပေးရကယ်တင်တော်မူသောအလိုမှာကောင်းမြတ်တော်မူသောယေရှုဖခင်၏နာမတော်မြေ၌ယုသိလေးမြတ်ခြင်းနဲ့ဆူတောင်း၍အနံ့ကြပါ၏ဖာအာမင်ယေရှုတမန်